ფეანგენ ჭმარო position ပြောင်း ზე ချင် အတိတ် က တင် ဘယ်လို position မှာ နေ ခဲ့ လဲ ဘယ်လို နေရာ မှာ တင် နေ လဲ position ပြောင်း နေ ဆို ပို တာဝင် ယူ ခြင်း ကို ပြော တာ နေ ပေ မ တူ တော့ the matter ရက် တဲ့ နေ ပေ မ တူ တော့ အာမင် အဲ့တော့ ကျမတို့ ဘုရား အတိတ် ကို မေ့ ပါ လို့ ပြော တဲ့ အခါ မှာ အတိတ် က တာဝင် ယူ မှု လောက် ပေ မ ဟုတ် တော့ မိုးရှေ က အတိတ် က တို့ တာဝင် ယူ ရ တာ တိုး တယ် အဲ့ ဘုရား တွေ က အခု တို့ position ပြောင်း ပေး တယ် လူ တွေ တာဝင် ယူ ရ တယ် Lutanage you down when you are. Palo like a piatin. Dimension beyond me like. Dimension beyond me is my papa beyond Wabi. Darwin, my beyond Wabi. You want Darwin beyond Wabi. A take on many young Nelly Mayadi. Palo de Lazo. Cheetah pull in Lure. A tissue kine. Tomorrow Giamme Yana Kujie. But a man to go out of Payao Jamari Giam. Don't Payadke on Giamme. A good chain at the bow genila, the other nario genila, don't carry o genila, lure o genila, a take o bien le genila, pia up your aerial machinero, nago jiba. Dine di chain a payat gang o chile dureha, a nagamaturo. Payago machibene, a take o vechir, a chine o vechir luriga, a nagaga di dime. Moshe lumu, down moma yel lise moshe to abir sudane. ပြန်လာတယ်ဒါပေမဲ့ဖရာသခင်ကိုထပ်ပြီးတော့သူတွားကြည့်တယ်နောက်တစ်ချိန်ရက်၄၀ဟာလေလုယာဘာလို့냐ဖရာသခင်ကိုမဲ့သူကြည့်တာဖရာကိုသူမကြည့်လို့မရဘာကြောင့်မလဲသူရဲ့အနာကအားလုံးကဖရာစီမှာပဲရှိတယ်ဣသရေလလူတွေအားလုံးရဲ့အနာကဘယ်နိုင်ကဖရာသခင်စီမှာပဲရှိတယ်ဘယ်သူမှာပဲရှိလဲဖရာသခင်စီမှာပဲရှိတယ်ဘယ်သူကြည့်ရမလဲဖရာကိုကြည့်ရမယ် ကိုကိုကြည့်ရင်အပြင်ကြည့်ရမယ်ဆူတောင်းခြင်းအပြင်ကြည့်ရမယ်နှစ်ထောင်နှစ်ဆယ်နှစ်မှာကျမတို့ကြည့်ရှုရမယ်ဖရာကိုကျမတို့ကြည့်ရမယ်အာမင်ငါမနေ့တာဆူတောင်းမှုမျိုးကနေပြီးတော့ဖရာသခင်ကိုအစင်မပြတ်ကြည့်ရှုရပွားတယ်ငါတို့ဖရာကိုအချိန်ပေးဖို့ရန်ရွတ်လို့လူချို့တွေဖရာကိုမကြည့်ဘဲနဲ့နောကောက်ပဲကြည့်ရခါသူတို့ရဲ့အသက်ရှင်မှုပုံစံကိုပြောင်းဖို့ ဒီနေ့ကျမတို့မှာကြည်စီရတွေအများကြီးရှိတယ်ကျမတို့နေ့စဉ်အလုပ်တွေကိုကြည်ရတယ်မိသားစုတွေကိုကြည်ရတယ်Facebook ကိုလည်းမမေ့ဘဲနဲ့ကြည်ရတာအမောနော်အမ်ဘာတွေ update ဖြစ်နေပြီလဲဘသူကဘာတွေတင်နေလဲကျမတို့မှာကြည်စီရတွေရများဒါမဲ့ကျမတို့ယူပါယုံကိုမေ့မထားနဲ့တင်ကြည့်တဲ့အရာကိုသင်ဟာဆွဲလန်းတယ်သင်ဆွဲလန်းတဲ့အရာကိုပဲသင်လှုပ်ဆောင်မှာဖြစ်တယ် Science and wonder ဖြစ်တဲ့ church ဖြစ်ရမယ်။ဘုရားခင်ကျွန်မကိုခေါ်တဲ့အခါမှာကျွန်မတို့အသင်းတော်က spirit filled church ဖြစ်တယ် science and wonders ဒီနေ့တွားတဲ့အသင်းတော်ဖြစ်တယ် child of others ကပြောတဲ့ prophet ပြောတဲ့ healings and miracles ဖြစ်တဲ့ church ဖြစ်တယ်။အဲ့တော့ကျွန်မအမြဲတမ်းကြည်တာပါလို့ဆိုနမိတ်လက္ခဏာလုပ်တဲ့သူတွေကျွန်မအမြဲတမ်းကြည်။မေဂါ church တွေဆိုရင် power သိမ့်မပါဘူး ကဘာမှာရှိတဲ့အသင်းတော်တွေရလေပါဝါပါတဲ့အသင်းတော်တွေကြတော့လေမေဂါချာ့ချ်သိမ်မဟုတ်ဒါပေမဲ့ဖျားခင်ကျွန်မတို့ကိုခေါ်တာပါဝါကိုမေဂါကိုဖြစ်ဖို့ရန်အတွက်ဖြစ်အာမင်အတူတူကျွန်မကြည့်ရပါတယ် ကျမနာမနီးရည်ရည်တည်အမြဲတမ်းသူတို့တွန်းအားပေးပူကောင်းလို့ပါပူကောင်းလားဘယ်လောက်ပဲမဟုတ်ဘူးဘာကြောင့်မလို့လဲကျမတို့တွားနေတဲ့ direction အဲ့ဒီဖြစ်ကဘာအစင်မီကြောင်းအာမင်ဒီနေ့လေးလာတဲ့ကြီးရှုတယ်ဆိုအယူပါယုံတင်ကြည့်အချင်းကုန်းနဲ့အခြားအရေးမကြီးတာတွေတွားမကြည့်နဲ့ကြီးရှုလို့အမှုတကောင်ငါပြုမယ်အမှုတကောင်ကြည့်ပါနောက်ကြရတဲ့ယာရီမေးလိုက်တော့အရင်ကမလုံနိုင်ခဲ့တာတွေလုံနိုင်ခဲ့တာတွ
step by step, step by step, Amen. Then if you can think that I'm a pandini, not on the sentinel drop. Piagin, they are beyond Lady Lopini, Satan, Rotemagani, Piangleva, position, Piama.